ဒီမိမိရောက်တဲ့အမျိုးသမီးဇောင်းဝိုင်းနေကျူဆိုပါတယ်ရှင်ဒီနေ့ကျွန်မပြောမယ့်အကြောင်းအရာလေးကတော့ဖေဗရူလာဖြစ်တဲ့14ရက်နေ့ကိုအကြောင်းပြုပြီးတော့ကျွန်မစဉ်းစားမိလာတဲ့အကြောင်းအရာလေးကိုကျွန်မပြောမယ်လို့စိတ်ကူးထားပါတယ်ကဲသမီးမိတ်ဆက်လိုက်ပါဦးကျွန်မရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်မြန်မာဘာသာဌာနကပမောကဌာနမူတော်တာជីជីမို့ဖြစ်ပါတယ်ဒီဖက်ကကြတော့အိမ်မက်ဆုံရာမှာ
ကျွန်မရည်စရာနေပြီးတော့အရင်ဟုတ်လားတပည့်တပန်းအရင်များတဲ့နိုင်ငံသားဒီအများဆုံးတက်ရောက်နေတဲ့ဝါယူဖ်ကမှာထိတွေ့များတဲ့ဆရာမကြီးကိုသူဆရာအစားစားဆွဲထုတ်လုံးမယ်နောက်ဒီကစွစဉ်စွစဉ်ရလဲဘာပဲဖြစ်သေးတယ်ရှင်ပြောက်အနေနဲ့လူငယ်သားတွေမှာသူလဲဘယ်လိုဖြစ်တော့အင်တာရှိဖြစ်နေကြတယ်အဲ့တော့ဒီချစ်သူများနေပတ်သက်ပြီးသူရင်ထဲကခံစားချက်ကဘယ်လိုရှိမလဲပေါ့နော်အဲ့ဒါနဲ့ပတ်
အခုလိုပေါ့နော်ဟိုချစ်ကြတယ်ဆိုရဲ့ညမှာကျမတို့မှာဟာလာမိသားစုချစ်တည်ရှိတယ်928တွဲတည်းချစ်တည်ရှိတယ်ချစ်သူချင်းချင်းရှိတယ်နောက်ဒီတငယ်ချင်းအပေါင်းတင်းနေရှိကြတယ်ပေါ့နော်အဲ့ဒီအပေါ်မှာဆံမကြီးကဒီချစ်သူများနေဆက်ဆက်ပြီးဒီ the way to love ဆိုအကောင်းကျအောင်မှာဘယ်လိုချစ်ကြရင်ကောင်းမလဲဘယ်လိုအချက်မျိုးမြင်တယ်လဲပေါ့နော်အဲ့ဒါလေးပြောပြပေးပါမရှင်ကျမကအခုလောလောဆယ်ပေါ့နော်ရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်မှာပါမောက္ခဌာနမှုဆိုပေမဲ့အရှိမကျောင်းနေအများကြီးဖြတ်တန်းခဲ့ဘူးပါဘီပြောရမယ်ဆိုရင်ကိုယ့်ရဲ့မြမ traditional တော့မဟုတ်ပါဘူးဒါပေမဲ့လို့အဲလောကရဲ့သဘောတဘာဝအရာဆိုလို့ရှိရင်ဘယ်ဟာမဆို influence တွေကအများကြီးရှိပါတယ် Valentine Day ဆိုရင်မြမပြည်ကိုရောက်လာပြီးတော့ Valentine Day ရောက်ပြီဆိုရင်ကျမကသတိမထားမိဘူးအဲနေရာတိုင်းမှာဘယ်အရာမဆိုပေါ့နော် impact တွေရှိပါတယ်ကောင်းတဲ့အရာတွေရှိသလိုမကောင်းတဲ့ impact တွေလည်းဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့ဟိုကောင်းတာလေးတွေကိုတော့ယူပါဟိုအန်တရယ်မရှိအောင်ဘေးရန်မရှိအောင်ဂုံတိတ်ခါမထိခိုက်အောင်မိဘတွေလည်းစိတ်မဆင်းရဲအောင်ကိုယ့်ဘဝလမ်းကြောင်းလေးတွေလည်းဂုံတိတ်ခါရှိရှိနဲ့ဖြောင်းဖြူဖြူဖြစ်အောင်အဲ့လိုမျိုးလေးနေမယ်ဆိုလို့ရှိရင်ပေါ့နော် Valentine Day ကိုလက်ခံပြီးတော့သွားလာလှူရှာလို့ရပါတယ်။တမီးရချာတော့လူငယ်ပေါ့နော်ဟုတ်လူငယ်ဆိုလူငယ်နဲ့ပတ်သက်ပြီးလူငယ်ရဲ့အချက်ပေါ့နော်ဟုတ်ချစ်နဲ့ပတ်သက်ပြီးတမီးရဲ့အမြင်လေးပေါ့အရင်ကလူငယ်တွေဆိုရင်ချစ်ကြတယ်တမီးစားထားကြတယ်ဒါနှစ်ယောက်ဘဝရှေ့ဆက်ဖို့ပါဘူးဒီလောက်ပဲပေါ့နော်အခုကျတော့ဒီ Facebook ဆိုရယ် Social Media မျိုးပေါ်လာတဲ့အချိန်ကျတော့လူငယ်တွေကချစ်တာအပြင်ဟိုတခြားအတွဲတွေကဒီလိုဘလူး surprise တွေလုပ်ပေးတယ်အဲ့အဲ့ပုံမှာသူတို့ရဲ့ main key ဆိုလဲကိုအကြီးစားကိုဘီးဆိုင်တဲ့ချစ်ပေးရတဲ့ပို့ပြီးတော့တခြားတော့မလိုအပ်တဲ့ဒီကြွားဝါမှုတွေကို main key ကပို့ပြီးတော့လူချင်းလာတာတွေလည်းတွေ့ရတယ်ပေါ့နော်ဖြူဖြူစစ်စစ်အေးချင်းချင်းလေးချစ်တာထက်ဟိုအချစ်ကိုအကြောင်းပြုပြီးတော့ဟိုတခြားတော့ဟိုပက္ကသနာတွေကိုလည်းပို့ပြီးတော့စိတ်ဝင်စားကြရပေါ့နော်အဲ့ခါကျတော့ပြိုင်ဆိုင်မှုဆိုတာအဲ့ရနေဖြစ်လာတယ်ချစ်တာထပ်ပို့ပြီးတော့သူကြားဖြစ်အောင်လို့အစီအစဉ်လေးဟိုကောင်းတာလည်းရှိမယ်မကောင်းတာလည်းရှိမယ်အဲ့လိုတွေလုပ်ကြရပေါ့နော်အဲ့တော့အဲ့ဒီပုံမှာအနေနဲ့တခုမေးချင်တာအဲ့တော့ထူးထူးခြားခြားကြီးလုတ်ကြရဲဆိုတော့ထားမှာပေါ့နော်ဟိုဒီအချင်းနဲ့ပတ်သက်တဲ့ကမင်းကလေးတွေအယုံရယ်တယ်လေနော်မင်းကလေးတွေကလည်းမွေးရပါမှာတကယ်မြတ်တာမြတ်တာချီးမားတယ်ချီးမားတယ်အတူတူမြတ်စွာဘုရားလောင်ခေါ်ထားခဲ့တယ်လေဟိုမြတ်တာတုတ်မှာလောင်ပါတယ်လာမယထအဲ့မှာအမျိုးသမီးတွေအမေတယောက်ကြီးရဲ့အချင်းမြတ်တာကားတယောက်ကိုချစ်တဲ့နေရာမှာပေါ့နော်တက်ပေးပြီးချစ်တယ်အဲ့လိုချစ်တယ်လို့30ပုံလူသားတွေအပေါ်မှာလဲအဲ့လောက်ထိချစ်နိုင်ကြပါသေးဆိုတော့ပေါ့နော်အဲ့မှာဥပမာဥပမေရလေးပါတယ်ပေါ့ပြောချင်တာကတော့မြသမီးတွေကဟိုအရန်ချစ်တတ်တယ်မိခင်စိတ်ရှိတယ်ယောက်ျားတယောက်ကိုယုံရယ်ဟုတ်တယ်အဲ့လိုမျိုးနေမှာအန်တီအတိတ်ကပေါ့နော်ဟိုယုံရယ်တဲ့အတွေ့ကိုတွဲနေတဲ့ကိုပေါင်းနေတဲ့ကိုချစ်သူပဲဖြစ်တယ်ပေါ့နော်အဲ့လိုမျိုးကိုဘလောက်ထိယုံရယ်တင်တယ်လဲဟုတ်ဘလောက်ထိပေးဆက်တဲ့နည်းလေးဆိုရအပေါ်မှာတမီးဘလူးနည်းရဲ့ဟုတ်ဟိုဘဲခစ်တွေပဲပြောင်းလို့သား main clear main clear ပါပဲပေါ့နော်အဲကိုရီစာကိုချစ်တယ်ဘလောက်ပဲအချင်းကြကြဒါမသွားတဲ့နေရာတွေနောက်ပြီးတော့ဟိုမပြောမသွားတဲ့နေရာတွေဆိုတာရှိပါတယ်ဥမာဆိုလို့ရှိရင်အခုတော်တော်များများတွေ့ရတာဒီဖျားပေါ်မှာပဲဖြစ်ဖြစ်ဒီလိုဘတ်စကားပေါ်မှာပဲဖြစ်ဖြစ်ဒီလိုလမ်းမှာပဲဖြစ်ဖြစ်လူတွေကအဲ့လို
โอ้คิดมีลาเนี่ยอันนี้บ่เนาะอะไรนี่มาโอ้มีมาต่อร้านนู้นบ่เนาะแนนไลค์ดาวน์เนาะอะไรใส่นี่ไว้ต่อไทยเนี่ยสุดเลยป้าโมต่อไทยเนี่ยอะไรมีบ่เนาะอะไรมีเมียตัวใหญ่ขาจ้าร้อนถ้าเขาถ้าจ้าร้อนชิมรู้เปลี่ยวรู้ไม่ยาวเบาถ้าจ้าร้อนถ้าจ้าร้อนชิดตาชิลุยาไว้ได้ไหมชิดตุ๊กเรนเนี่ยบอกว่าบีสองบ่เนาะมิงคลีเดียวนี่เนี่ยชุดตุ๊กพี่เมียมามิงคลีเดียวนี่เนี่ย ก็เยอะพี่มูดกูอ่ะพี่แบบวันจิ๋วดัดที่ไกลตัวอะไรสุดนี้ตัวเมียก็เยอะพี่มูดกูจังเส้นเอาเชฟพี่ตัวอะไรสุดนี้ได้พี่เลชีเอ๋บ่เนาะไอ้เด็กจังมูอารมณ์มีเลยมีเนี่ยอะไรหรอโอ้ตัวมีเสียเทมาเนเนอะไรหรอโอ้พอมีมาจ้ามีเลยหรอชีวะอ่ะได้ไปอ่ะหรอได้ไปชีวะชิดจับผู้สุดเลยฮะชิดจับผู้สุดเลยฮะยามาหูสั่นจิ๋วอ่ะพอหนูมามีอะไรกูยังการีอะไรจิ๋วอ๋อเลยอะไรมีหรอตัวมีหู ตัวมีหูลงเงยไปเลยอีเดียมป่วยอีเดียมป่วยดีมาสุดเลยโอเคใช่เหรออันอีเดียมป่วยสุดเลยหรือเปล่าโอ้เวจ้าซาลาดีเลยปงยังเปียงในไลน์บ่เนาะพี่รออือถ้าใครสามชีบ่าวลุงเงยเดียวนี่เนี่ยพี่รู้ยัยตัวมีหูเลยพี่รับไปบ่เนาะเขาแก่ทำไมไม่คลีเดียวสุดตัวเชิงเดียร์ลูดีไอ้น้ำพี่รอไม่สุดทำอยู่ดีก็พลุ่มสุดมีอยากจะรีบไปกันเลยชิมาไปบ่เนาะไอ้ก็จะรอตู้ตัวตัวมีอะไรกูตัวพี่ยามหัวบ่าวอยากจะรีบไปกูยังตัวพี่ยามหัว
apps ပေါ့အဲ့လိုမျိုးနေရာတိုင်းမှာဆက်သွယ်လို့ရတဲ့ media နဲ့ online နဲ့ internet နဲ့ခေတ်စားနေတဲ့အချိန်မှာကောင်းတာလေးတွေကိုပို့ပြီးအတူယူမကောင်းတာလေးတွေကိုစင်ကျင်သတိထားပေါ့မြမယဉ်ကျေးမှုကိုယ့်ရဲ့မိဘဆွေမျိုးတိုင်းဝိုင်းပတ်ဝန်းကိုယ့်ရဲ့အလုပ်ကိုင်ပတ်ဝန်းကျင်နဲ့မစီလျော်မဲ့ဟာလေးတွေကိုသတိထားပြီးတော့ရှောင်ကျင်ပြီးတော့အတိတ်ပဲရှိရှိလေးတွေပဲချစ်ကြပေါ့နော်ဆက်မလေးဟိုတလော့ဖတ်လိုက်ရသေးတယ်အင်ဒိုနီးရှားမလေးရှားဂျပန်နောက်နိုင်ငံတနိုင်ငံရှိသေးအဲ့နိုင်ငံတွေကလေအဲ့လို Valentine Day မှာဒီhotel တွေပါရေးသွားလို့ရှိရင်ညမအစ်မဟုတ်ရင်ဖမ်းတယ်လာညမအစ်မဟုတ်ဖမ်းတယ်ဟုတ်ညမနိုင်ငံမှာတော့အရင်မသိလေဘူးကြည်ကြည်ဟုတ်လားအဲ့ဒါကိုဖတ်လိုက်ရတယ်အခုဒီမှာဆိုပြည်သူရင်မြန်မာတွေလည်းအများကြီးတွေ့ရတယ် hotel တွေတဲခုခန်းတွေမှာဆိုလို့ရှိရင် the four အကုန်လုံးပေါ့တချို့ဆိုရင်တချို့ main ကလေးတွေဆိုရင်ဟို main ကလေးတွေအကုန်လုံးတော့မဟုတ်ပါဘူးတခါညမ Facebook မှာအဲပေးတဲ့တယောက်က share ထားတွေ့လိုက်တာပေါ့နော်သူမျက်စိရဲ့ပုံရင်မကြတာပေါ့ကောင်မလေးကအဲ့လိုကောင်လေးနဲ့အတူတူဟိုတယ်သွားတာကိုသူကအဲ့လိုဓာတ်ပုံညိုက်ပြီးတော့သူကိုယ်တိုင်တင်တာသူကိုယ်တိုင်တင်တာအဲ့ဒါကိုမဖြစ်သင့်ဘူးဆိုတာကိုညီမပရိသတ်တယောက်က share ထားတာပေါ့နော်အဲ့လိုဒါကတော့ဟိုသွေးခေါ်ရှိတင်တာတော့မဟုတ်ကိုကိုကိုတင်တာအဲ့ဒါတော်တော်လေးဟိုကဖြစ်သွားတာပေါ့နော်ဇဲတင်သွားတာကြတော့တုတ်ရဲကန်ရဲဖြစ်နေပြီနော်ဟိုညင်တဲ့မိန်းကလေးကတော့ဒါမကောင်းဘူးဆိုတာသိတယ်ဒါပေမဲ့ကိုထက်တချို့ငယ်တဲ့မိန်းကလေးတွေဟိုအတူယူမှားမှာတော့စိုးရင်ရတာပေါ့နော်အဲ့လိုဒါတွေကလေဆိုလို့ဒါကဘာနဲ့ချီပြီးပြောတာပါသူတို့ပြည်မြန်မာနိုင်ငံလိုမျိုးဒီ culture ဆိုတာကိုစိုးတယ်လေကိုယ့်ရဲ့မြန်မာရဲ့ရင်ကျေးတိမ်ွေးတာလက်မခံဘူးဟုတ်ခုချိန်ကြီးလက်မခံဘူးအဲ့တော့သမီးတို့မိန်းကလေးတွေရဲ့ဟိုပါပေါ့နော်အနေထားပဲယောက်ျားနဲ့မိန်းမဆိုတဲ့ဟာကချစ်ပုံချင်းမတူကြဘူးချစ်ပုံကွဲပြားတယ်ယောက်ျားချစ်တဲ့နည်းနဲ့မိန်းမချစ်တဲ့နည်းနဲ့မတူဘူးမိန်းမတွေကကြတော့စိတ်အယူရခံခြင်းတယ်ပေါ့နော်စိတ်ကူးရင်ဆန့်တယ်ပေါ့ယောက်ျားတွေကကြတော့လေမချစ်တာတော့မဟုတ်ဘူးဒါပေမဲ့သူတို့တွေကကြတော့စိတ်ကူးရင်မဆန့်ဘူးသူတို့ပေးတယ်သူတို့ဘွားတစ်ခုလုံးသူတို့ပုံပေးလိုက်မယ်အဲ့အပေါ်မှာဆရာမရဲ့အမြင်ပေါ်ယောက်ျားအချက်နဲ့မိန်းမအချက်မိန်းမတွေကဘလို့ချစ်တင်တယ်လဲပေါ့နော်ဟုတ်ကဲ့ပါဒါကလေအမှန်မှန်တော့တူးချင်းပေါ်မူတည်တာပါပဲယောက်ျားလေးတွေမှာလည်းကောင်းတာရှိတယ်မိန်းကလေးတွေမှာပဲကောင်းတာရှိတယ်မကောင်းတာရှိစသည်ဖြင့်ပေါ့နော်ဒါပေမဲ့များသောအားဖြင့်ခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့မိန်းကလေးတွေတော်တော်များများတော့မိခင်စိတ်ရှိကြပါတယ်အဲ့နေရာမှာတော့ယောက်ျားလေးဖြစ်တဲ့ဖေထက်အဲတာတယ်လို့ထင်ပါတယ်ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်ပေးဆက်သားသမီးအတွက်ပေးဆက်တာအကိုရဲ့ပေါ့နော်အိမ်တောင်အတွက်နော်ပေးဆက်ပြီးတော့ကိုဘဝကိုလေဟိုဖြစ်တာမျိုးလေးတော့ရှိပါတယ်များပါတယ်ဟုတ်ကဲ့ပါပြီးတော့အဲ့လိုချစ်နေလို့ရှိရင်ကိုနည်းနည်းတော့လုပ်ပြီးလဲကိုစိတ်တဲ့အကြီးဟုတ်ငါ့အတွက်အဲ့လိုမျိုးပေါ့နော်ကိုအဲ့လိုချစ်ပါလားဆိုပြီးတော့အယုံလွယ်ပြီးတော့အဲ့လိုမျိုးဟိုဘယ်လိုပြောရမလဲယောက်ျားလေးဆိုရင်အဲ့ဒါကြောင့်အယုံလွယ်တဲ့မိန်းကလေးတွေရောပေါ့နော်လဲတဲ့ယောက်ျားလေးနဲ့တွေ့ပြီးဒုက္ခတွေရောက်တဲ့ကြပါလေဒါကြောင့်အဲ့ဒီလိုဖြစ်မှာဆိုလို့လေမိန်းကလေးတွေကိုအယုံမလွယ်ဘူးတတိထားဘူးနောက်တစ်ခါအဲဗာလန်တိုင်းဒေးကိုအကြောင်းပြုပြီးတော့မဖြစ်တင်တာတွေမဖြစ်အောင်ကာကွယ်ဖို့ထိမ့်သိမ့်ဖို့လိုအပ်တယ်လို့ထင်ပါတယ်မြမလူပေါင်းအဖွဲ့အစည်းမှာပို့ပြီးတော့လိုအပ်တယ်လို့ထင်ပါတယ်ဟုတ်ကဲ့ပါအခုမိန်းကလေးတွေရဲ့အချက်ပေါ့နော်မိန်းကလေးတွေရဲ့အချက်ဆိုရင်အန်တူရတခုခေါင်းထဲမှာရှိနေလေဒီကဘာမြေပေါ်မှာရှိတဲ့ဘေယာမှဘေယာနဲ့မှပေါ့နော်မိမတဲ့ရဲ့ချစ်ချင်းမေတ္တာကိုနိုင်ရှင်လို့များရနိုင်ရဲ့အဲ့ဒါတော့လက်ခံတယ်မလားလက်ခံလဲဆိုရင်မိမတဲ့ဟာရောက်ကြတဲ့ကိုအမှန်တကယ်ချစ်မြတ်နိုးမိပြီဆိုရင်လည်းအဲ့ဒီရောက်ကြမှားချင်မှားမယ်မှန်ချင်မှန်မယ်
มาเตช่าได้เฉยนี้มาดองมาติยောက်จ้าเพชรกันนี่ยัดดีจ้ะอัจฉิตด้วยตัตติชื่อเลยตัตติชื่อโหไม่เคลียร์ปูตัตติชื่อเลยพอนี่ดูสู้โหลอ่ะโอเคขึ้นไหนมาเลยใช่มาเนาะยุติบิดาอารมณ์ก็จ่อเพชรตัวนั้นน่ะไม่มาจะขึ้นไม่ได้เอ้ยล่ะตลอดไม่มาเลยอะไรชื่อจีนะเจ้าหลวงไม่เลิกงาไว้มาไม่ติดงาไว้มาเปล่าอ่ะมั้ยสมมุติอย่างโดดที่ญาติมีฤาก็ตะคู่ละမျိုးชื่อตัวเนี้ยนี่โหมาป่ะเนาะญาติจ้าฤาติ ပြီးတော့လွယ်လွယ်နဲ့မတွေးဖို့ပေါ့ဆိုတော့စီလီကန်လေးနဲ့ပေါ့เนาะဟုတ်တယ်ဆိုတော့ဒီယောက်ျားတွေအချက်နဲ့မိမတွေအချက်ကမတူယောက်ျားတွေမချက်တတ်ဘူးလို့မပြောယောက်ျားတွေဆိုတော့ဘဝပုံပေးခြင်းနဲ့အဓိကကတော့ယောက်ျားတွေကသူတို့ရဲ့ချက်တူကိုသူတို့အမျိုးသမီးကိုဟာသူတို့မိတ်ဆွေအပေါင်းအသင်းညာမှာမိတ်ဆက်ပေးမယ်အတိမတ်ပြုခြင်းအားဖြင့်အလိုလျောက်သူ့ရင်ထဲမှာဒီမိန်းကလေးကရှိနေပြီလားဆိုတာ
ไม่ใช่สิ่งที่ว่าอะไรบ้างเลยส่วนเอาหน่อยไงโอ้ยยายเนี่ยเส้นนะปีนี้จะเชื่อไม่ได้เชื่อลูกมาน้องปีนี้จะตัดเราอ่ะเอาหน่อยชีบุน้องจะขาไอ้เนี่ยติดขาสองเท่งบุน้องนี่บ้าป้าวิ่งเชียงอะไรคอนโทรลได้คอนโทรลฟุ่ยจีบอะไรครับแกจะมาอ๋อมาทับย้อนเชียงเลยพิสูจน์ไปแล้วนั่นนี่ย้อนมาทับย้อนเชียงเลยวิ่งลีเนี่ยปัดตับย้อนมาดูที่ยี่ปีเชียงเลยครับวิ่งลีก็ล้ม ติดไปแล้วเขาจู่ๆเราโกรธยากอะไรจีบไปแล้วเนาะมิงคลีเลยเจ้าตาวจารุพี่อาใจมาตาวจารุอะไรมีอยู่เลยจ้าปูระที่เลสกาวายเลยมาแต่มาเราเส้นตาบ้าไหมเส้นตาเด็กหามาแต่มาพี่เจนน่าสอบพี่รู้ว่าเนาะมีแต่มีเลยอะไรเช็ดดีเลยชิดตาเดียวว่าจะมาคนเดียกันเลยมิงคลีเนี่ยนิวไม่มาจีบพี่อะไรไปเจ้าบ้าเลย ที่ว่าเจ้าไม่มาเลยเจ้าเลยต้องตีบาเลยแต่เจ้าไม่รีดิวแม้สักครู่ไปเช่นนั้นอะเจ้ามาเลยพูดก่อนเนาะสามเดือนผ่านแล้วชีตุเรียวเนี่ยตีเนี่ยบาเลยพี่ตัวโตเต็มละไปหมดเนาะมาเส้นยืนตรงที่อะไรอย่างเดียวกว่ายามีอ่ะอยู่รู้ยากเนาะไอ้ตัวเจ้าชีตุนี่เนี่ยมาห้อยยืนดาวมาเป็นนี่มาเป็นพี่ยามาอย่างยืนเชื่อมุนยามามีบาเลยยามาทุกท่านเสียละเป็นรู้มาคุ้ยเชิงที่รู้สั่งรู้ไม่ยากเดี๋ยวผู้สูงอายุกูเป็นฟรีเลยกูกูตามผ
ဒီကနေ့ကျွန်တော်တို့ရဲ့ပေါ့နော်ဟိုချစ်ကြရဲဆိုရဲညမှာကျွန်မထုတ်လွှင့်တင်ဆက်နေတဲ့ပြည်သူမျိုးသားဝိုင်းမှာကောင်းလို့ရရလေးရွေးချယ်ပြီးတင်ဆက်ပေးရမှာဖြစ်တဲ့အတွက်ပြည်သူများလည်းအခုလိုအချိန်ကုန်ခံပြီးကြည့်ရှုအားပေးနေတာအရင်ကျေးဇူးတင်ပါတယ်လို့ပြောကြပါတယ်ကျေးဇူးတင်ပါတယ်လို့ဆက်ကြ